ကျေးဇူးရှင်မဟာဗုဒ္ဓမြတ်ဆရာတော်ဘုရားကြီးတက်တလို့သာသနာပြုစခန်းအပတ်စဉ်လေးတရားစခန်းပွဲ၌23ရက်3လ99ခုနှစ်တွင်ဟောကြားတော်မူသောတရားတော်တို့ရာတဲ့လုပ်တဲ့ပုဂ္ဂိုလ်တွေကြတော့လေလုံးရာလုပ်တဲ့ကိရိယာတွေမှာခိုင်းမွားတယ်ရှင်ဗျာဟုတ်ကလားဟုတ်ပါဘူးရှင်ဝန်ဆောင်ရံထားတဲ့နွားလည်းရှိတယ်ဝန်ဆောင်နွားလည်းရှိဟုတ်ကလားလားအဲဒီနွားတွေကြတော့အရိုင်းနောက်ကိုလည်းမလိုက်အောင်သူတစ်ပါးရဲ့ຢာခွက်လေခွက်တွေလည်းခိုးမသာအောင်လွန်ကျိုးနဲ့သူတုံ့နှောင်ထားတယ်မှန်ပါဗျာဟင်လွန်ကျိုးဆိုတဲ့ကယူယူကျိုးနဲ့ဒူသလားဒူပါပါဗျာဟင်တလွန်တင်လားနှလုံးလောက်လားဒီသုံးလုံးလောက်လားဘယ်နှလုံးလောက်ထင်တော့ဟုတ်ကလားဗျာငါလုံးတင်6လုံးတင်တလုံးတလုံးဟောတပြင်းအပြင်းပေါင်းဘယ်လောက်တော့ဟာဟုတ်ကလားဟင်အဲဒါကြီးကိုကြစ်ကြစ်ပေါအောင်လိမ်ပြီးတော့ဟိုသူယုံတော်မပြနိုင်အောင်ပြီးတော့ခြေတဲ့တိုင်ငါလဲသူယုံတော်ပါမတော့အောင်မကြီးပင်ဟာမျိုးချတာဟင်ဟင်ရိုးရိုးပင်ဟုတ်ဘူးတင်လေမကြီးပင်ဟာမျိုးဟင်လွန်ကျိုးကြီးကလည်းတလွန်နဲ့အမြင်ပေါင်းမြောင်များစွာနဲ့လေဟုတ်ကလားဗျာအဲ့ဒါမှဟိုတလွန်တင်မကားဘူးငါလွန်တင်6လွန်တင်အဲ့လိုကိုလွန်တင်ပေါင်းများစွာနဲ့ဗျာဟင်အဲ့လိုခြေထားဘာဖြစ်လို့ခြေထားတော့ဆိုတော့သူတကာရဲ့လေဒီယာဒီကိုသွားခုဆောင်ပါဆိုဟုတ်ကလားဗျာကိုသာမှာဆိုဟင်ပြီးတော့အရိုင်းနောက်ကိုလိုက်မှာဆိုလို့ဟုတ်ကလားဗျာဒါကတော့ရွာတွေကရှိတဲ့ဥပမာပေါ်လေတို့ဒီကတော့သူနဲ့တူတော်လည်းပဲသူနဲ့မတူဘူးဗျစိတ်ကိုဖွဲ့ချီထားတယ်လွန်ကျိုးကြီးကလည်းငါးချောင်းရှိကြတယ်မှန်ပါဗျာသေတော့ဝိနိပါတလို့သာလို့တုံးတယ်လေဟင်ဟုတ်ကလားစိတ်ကိုဖွဲ့ချီထားတာမှန်ပါဒီစိတ်ကိုဖွဲ့ချီထားတာတော့ຢາກ ્વેલ ແກ່ກ ્વેટી ကိုຕົ້ວပြီးတော့ຄູ້ສາມາໂຊລົມບໍ່ຜູ້ຫົກຫຼານີ້ຕູຄາຍນາໂຫລູແດ່ຈິງຄາຍມາຢາມາໂຊລົມໂຕຫມູ່ປາຍຊິນແມ່ນແຖ່ຕົ້ວມາໂຊລົມໂຊເສດຄູຈາລົນຢູ່ຍິງງາຈອງຊິເດແດ່ຫົກຫຼາຫືເອປາຍຊິນຜິດແດ່ໂຕຕະນາໂຕໂກຫົກຫຼາຫືຕູຄາຍມາສາມາໂຊລົມເຖິງແດ່ຫິຫືตุ๊ไคมะกามาโตโลหอกล่ะครับโตโมตุ๊ละเทราเนป่ายชิมแม่ขึ้นเนถั่วตัวมาโตโลตุโลทีนี้ครับเอ๊ะไส้กูพั่วฉีทาเด้เบฆาดีตงสุรโกกูกูเคมิมูอาจีจินเอ๊ะโกกูกูเคนี่แต่ปกกูก็ทิกเนะตะคูนี้ด้วยตาเนโหกูก็ไม่หญ่าวล่ะเฮ้ยไส้ไอ้หลูก็ไม่ไล่กูล่ะเฮ้ยดีปกกูหากามะกะนี่อจุลุผิดแกနေရနိကသာသနာကိုရောက်နေမှာမဟုတ်လားရောက်နေပါမယ်အဲအဲ့ဒီနေရနိကသာသနာဆိုတော့ပိုင်ရှင်မေတဲ့ရောက်သွားမှာဆိုလို့ဖွဲ့တာဒါဒီလွန်ကျိုးကြီးလည်းရှိပြီဗျဟုတ်ကလားဗျဒါနံပါတ်1လွန်ကျိုးတယ်ဗျဟုတ်ကလားနံပါတ်2ကသူတော်ဘာပေါ်ခင်မင်မူအာချီချင်ဟုတ်ကလားဟင်သူတော်ဘာပေါ်ခင်မင်လို့ရှိရင်လေအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တွေသူများသိမှာပဲရှိကိုယ်သိရှိမှာမဟုတ်တော့ဘူးဟုတ်ကလားဗျာသူတော်ဘာကြတော့ကောင်းွက်ဒီပဲချက်တွေးနေမှာဟုတ်ကလားဗျာအဲ့တော့အဲ့ဒီပုဂ္ဂိုလ်ကဘယ်လိုလုပ်ပြီးတော့နေရနိကဆိုတဲ့အကျွန်းလမ်းကိုတွားနေမှာမလဲအင်းမတွားနိုင်အောင်လို့သူကလည်းဆွဲထားတယ်ဗျာစိတ်ဟုတ်ကလားအဲ့အလိုယုံမှုကြိုးစားနေတဲ့စိတ်ကလေးလေအဲ့သူကလည်းဆွဲထားတယ်ဗျာပြီးတော့တို့နာမသုံးကျိုးကတော့အာယုံ၅ပါးပေါ်ခင်မှုအာကြီးခြင်းနဲ့ဟုတ်ကလားဒါကသူနဲ့ကိုကြားကပေါ်လာတဲ့ဟာတင်လေဟဲ့အဲမျက်စိရှင်းရှင်းအဖင်အာယုံဟုတ်ကလားဒါတစ်ဖက်နဲ့တစ်ဖက်ကြားကကြားကခေါ်တာပေါ့အဲ့ဒီအာယုံခင်မင်နေတဲ့ပုဂ္ဂိုလ်လေးပဲအာယုံနောက်ကိုရှောက်လိုက်နေတဲ့အတွက်ကိုယ်ခန္ဓာကိုယ်ကိုသိရှိပါမလားမရှိပါဘူးဒီလိုဆိုလို့ရင်ဟောတို့နေရနိကဆိုတဲ့အကျွန်းလန်းအလွန်လန်းကိုရှောက်နေမှာမလားဒီသူကလည်းမရောက်အောင်လို့ကိုအဲ့ဒီစိတ်ကိုဆွဲထားမှာတယ်ဗျာခြိထားမှာတယ်ဗျာဟုတ်ကလားဗျာဟင်ဟုတ်ကလားဟိပြီးတော့နံပါတ်၄ကျိုးကတော့အိတ်အစားမဲ့ခြင်းတယ်ဗျာဟင်ဟင်ဟင်အိမ်မတဲ့ပုဂ္ဂိုလ်ကောအိတ်တဲ့ပုဂ္ဂိုလ်ဒီသွေးထိုင်းနေပြီလေသွေးပြစ်နေပြီလေဟင်အဲ့တော့ဖြစ်ပြဘယ်လိုလုပ်နေမှာဟုတ်ကလားတရားသူတို့အောင်ကို
ဟိုဒုက္ခနာကိုကြီးရတယ်ဟိုဟိုဘာတော့ခဲ့မေသာဦးကြီးနဲ့လုံတူထင်တယ်မေသာဦးကြီးလည်းချက်ပြီးမနှွေးပဲထားပဲလို့နေတော့တက်ခဲထားဗျာဟုတ်ဗျာအဲ့ဒါမိခင်ဖိုးမှဒီသူ့ငဘူးပြန်ဖြစ်တယ်ထင်တယ်ဟဲ့တို့ဒီမွားသိရှိနေတဲ့ပုဂ္ဂိုလ်တယောက်ရဲ့တွေးရလေတို့သားဖေးရီကဲတို့လို့ဆိုတယ်ဗျာဟိုတို့ကျတော်ဝတ်သားတွေဖေးထားတဲ့အရင်တွေးပါလိမ့်မယ်ဗျာဟင်ပြေချွေးချွေးနဲ့ထင်တယ်။ပြီးတော့လည်းဖြူရာလေးလည်းပါတယ်။ညိုတူတူလေးလည်းပါတယ်။မက်တက်တက်လေးလည်းပါအဲ့လိုတည်းခဲ့။ဟင်။ဟင်။ဟုတ်ကလားဗျ။ရည်သားဟုတ်ကလားဟဲ့။အဲရည်ကြီးရည်သားမဟုတ်ဘူး။အဲ့လိုပဲဗျ။ဒီမောဟသိရှိနေတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ဟာလည်းပြေချွေးချွေးဖြစ်နေတယ်။အိတ်တယ်ဆိုတာမောဟနိုင်ငံတယ်ဟဲ့။မောဟနိုင်ငံ။အဲအိတ်မဲ့တဲ့ပုဂ္ဂိုလ်အစမဲ့တဲ့ပုဂ္ဂိုလ်ဟောဟဲ့။ဟင်။အသာနောက်လိုက်တယ်သူတရားရတာယုံနောက်မဲ့နေပြီတဲ့ဟဲ့ဟုတ်ကလားရတာယုံနောက်မဲ့နေတဲ့ပုဂ္ဂိုလ်ဒီဖြစ်ပြဘယ်လိုလုပ်နိုင်မှာမလဲဟုတ်ကလားဗျာသူလည်းနေနိုင်ဘူးပြီးတော့တို့နံပါတ်5ကျိုးကတော့နတ်ဘဝတော့ဒါပါရခြင်းနည်းတို့ဒီလို10ပါးဒီလားလေးနဲ့ဒီလောက်ဆိုရင်တော့နတ်ဘဝတော့ပြည့်လို့ဘူးထင်ဟုတ်ဗျာဟင်นี่เตียมะยาจินดีบาสิดีดีลานี่แหละกูถูกยาบ่รู้อยู่ตรงเนี่ยฮะโหจุกก็หมองปิดโหล่ะเค้าเนี่ยโหฉิดตัดตาบอกดาบาหึเอ๊ะแม่ดีดีลานี่แหละสู้หอกล่ะยาหึเออดีนับบงว่าดาตาเนี่ยซะนับดีอ่ะละกามะบ่มั้ยทีนะเฮ้ยถูกป่ะครับถูกล่ะกามะบ่มั้ยถูกเออดีนับดีหลอกกูဟိုအာယုပြုနေတဲ့ပုဂ္ဂိုလ်လည်းကာမသွေးပဲထားနေမှာပေါ့ဟုတ်ကလားဗျာဒီလိုဆိုရင်ခန္ဓာဖြစ်ဖြစ်ကိုမမြင်တဲ့အတွက်နေရနိကဆိုတဲ့အကျုပ်လို့ကိုဒီသိသွားနေမှာမလားသိသွားနေပါဗျာအဲ့ဒါစိတ်ကိုဖွဲ့ချီထားတဲ့သေတော်ဝိနိပါတယုံကြည်ခြင်းအားကြောင့်ခေါ်ဟုတ်ကလားဗျာဟင်အဲ့တော့တို့ခိုင်နွားတို့ခိုင်မို့နွားတို့ကြတော့လွန်ကျိုးတကျိုးနဲ့မကြည်မင်ချီတာတောင်းယုံနိုင်လားမယုံပါဘူးဗျာဟုတ်ကလားတို့၅ဂျူကြီးဆိုတော့ဘယ်လိုဗျာ၅ဂျူကြီးဆိုတော့ဟင်ဟင်ဟုတ်ကလားဗျာဟင်ဟင်အဲ၅ဂျူများပါတယ်ဗျာ၄ဂျူလောက်ဆိုရင်ဟောဟုတ်ကလားအဲဟို၃ဂျူလောက်ဗျာဟုတ်ကလားအဲ၂ဂျူလောက်ဗျာဟင်၂ဂျူလောက်ဆိုရင်ဟောအာလောကေယောပဲခေါ်ပြခမည်းဖြစ်တာနဲ့ကြံတဲ့ယောဂီတွေကိုပြတ်တော့မှာပဲခမည်းအူလာလေးစေကပရမလို့ကျိုးပဲဟာဟုတ်ကလားဗျာဟုတ်ကလားဗျာခမည်းတယောက်နေမှာပါဗျာအေးတို့နောက်ကပဲနေတော့ဟိသူ့လိုပဲလားဟင်မဟုတ်ဘူးတဲ့ခမည်းဟင်ခမည်းတယောက်နေမှာပါဗျာအကြံမဟုတ်ပါဘူးဟင်ဟင်ဟင်ခမည်းတယောက်နေမှာပါဗျာဟင်အဲ့တော့ဒီကျိုးငါကျိုးအကုန်လုံးဟာကာမရဲကထင်တယ်ဟိတို့အဲ့တော့ကာမနဲ့ဓမ္မကသရတလန်တန်တလန်ပါတို့မို့တောက်တယ်နဲ့ဖြည်းကြီးပါမှန်ပါဟုတ်ကလားဒီကာမကိုဖြစ်စေတတ်တဲ့စိတ်ကလှုံ့ဆော်ပြီးထားကြွပြီးသွေးပူးမှသူဟာဖြစ်တဲ့မျိုးတို့ဓမ္မကစိတ်ကိုညင်တဲ့အေးချမ်းမှဖြစ်တဲ့မျိုးဟိဘလောက်กว่าနေတော့ဟိဟိကာမစိတ်နဲ့ဓမ္မစိတ်လေဟိကာမအာယုံကတော့အဲစိတ်ကိုလှုံ့ဆော့ဟုတ်ကလားသွေးတွေကိုထားကြွဟုတ်ကလားစိတ်ဒီပူလောင်မီးဆိုမှသူကဟိစိတ်မဆန့်ရင်ဆိုင်ရာနှုတ်အဲနှုတ်နဲ့မကျေနိုင်ရင်ဆိုင်ရာကိုအင်္ဂါချိလက်ဒီလိုသွားရတာဟိုမိတခုပြီးတခုမိကူးသွားရတာဟိုဟုတ်ကလားကွယ်တို့ဓမ္မကမဟုတ်ဘူးဟုတ်ကလားကိုရောသိရောညင်တဲ့အေးချမ်းအောင်လုပ်ရမှာဟုတ်ကလားမှန်ပါအဲ့တော့ဒီကာမကိုမလွတ်သမျှတို့ဓမ္မဘက်ကိုမသွားနိုင်ဘူးဟုတ်ကလားဗျာမှန်ပါဟင်ပြီးတော့ဒီကာမကိုမလွတ်သမျှလေတို့မိတိမလန်းဖြစ်တဲ့ဖြစ်ပျက်ကိုမြင်နိုင်မှာမလားဗျာမြင်နိုင်ပါဗျာမြင်နိုင်ဘူးဟုတ်ကလားဗျာဒီမိတိမလန်းကဖြစ်ပျက်ထင်တယ်လေဘယ်နေရာကရှုလိုက်ရှုလိုက်ဖြစ်ပျက်ပေါ့မှန်ပါဘာဖြစ်လို့တော့ခန္ဓာလည်းဘယ်တော့မှအငြိမ်မနေတဲ့ခန္ဓာမို့မှန်ပါပါဘယ်တော့မှငြိမ်နေတော့နေဘူးဗျာမွေကလေးကသေးသည့်ဗျာဟုတ်ကလားဟင်အရွယ်ကြီးလာတာကိုဖောက်ပြန်ပြီးပြည့်စည်သည်ဆိုတာအငြိမ်မနေလို့ဖောက်ပြန်ပြည့်စည်တာပေါ့မှန်ပါဆိုရင်ငြိမ်နေရင်ဘယ်ဖောက်ပြန်မှလည်းမလို့ဟုတ်ကလားဗျာအဲ့တော့အငြိမ်မနေတဲ့ဟာ
တို့ခွင်းဟိုမနေ့ကဆွေးနွေးခဲ့တဲ့အတိုင်းဆိုမန်ထနေရင်တောက်တင်းနေတဲ့တော့မမြင်ရတာတင်လေဒီခုနကဟိုတို့ကိလေသာမန်ထနေရင်ဘယ်လိုလုပ်ပြီးဒီဖြစ်ပြနေလဲမလဲဒီဝင်ဝင်လေးဖက်လေးရှုခြင်းသလားနာရာခြင်းနာရှုခြင်းသလားဟုတ်ကလားဗျာဒီဟိုကြတာတို့တို့တွေးတာတို့ဒါတွေကတော့ဒီအောက်ညာနေမှာမမြင်နိုင်လေးပေါ့ဟုတ်ကလားသူကတော့တကားပိတ်ယုံတက်တက်တင်လေတကားအောက်ချယုံတက်တက်ပဲရှိပါသေးတယ်အထက်ညာကြသူလည်းသဘောပေါက်သွားပါလိမ့်မယ်အလုံးနူးညံ့တဲ့ဟာဖြစ်တဲ့အတွက်သူ့တိုက်အားကောင်းမှသူကတွေ့နေတယ်လေအထက်ညာနေကြမှာတွေ့နေတယ်ဟုတ်ကလားဗျာပြီးတော့ဇင်ညာကမ္မထံနဲ့အကြွာအလန်းအချဟုတ်ကလားအဲဒီမှာတွေလည်းဟိုအကြွာကနေအလန်းဆိုတာဖြည့်စီပြရတာတဲ့ဟိအကြွာဖြည့်စီပြည့်စီမှအလန်းဖြစ်တာအလန်းပြည့်စီမှအချဖြစ်တာအချပြည့်စီမှအထီဖြစ်တာလေဟုတ်ကလားအဲ့တော့ပြည့်စီနေတယ်ဆိုတာသူ့လည်းဖြစ်ပြလုံချရှိတာဗောဗျာဟိဒီငြိမ်ပြီးပြတ်လို့ရတာမှမဟုတ်ဖဲနဲ့ဟုတ်ကလားဗျာဒီလိုပဲယောဂီတို့ဂျန်တဲ့ထူထူမူရပိုင်းနေလဲစားတာတော့ဒါကဖအကုန်ပေါ့ဗျာအဲအကုန်လုံးဖြည့်စီရတာတင်ဟဲ့အဲ့တော့ဖြည့်စီရင်ပြည့်စီတယ်လေဟုတ်ကလားပြည့်စီရင်လုံချာဖြစ်ဖြစ်ရှိတယ်လေဟုတ်ကလားဗျာတို့ဓာတ်ဒီမြင်ဖို့ဆိုတာဒီကာမစိတ်နဲ့မရနိုင်ဘူးလေဟုတ်ကလားဗျာဒီကာမကလွန်မြောက်တဲ့ဓမ္မရောက်မှာဟုတ်ကလားဟဲ့အဲ့တော့အဲ့ဒီလွန်ကျိုးကြီးငါးကြောင်းအရေးကြီးဆုံးများဟင်ဟင်အဲတို့ယောဂီနံပါတ်1လွန်ကျိုးလောက်ရှိတော့ဗျာကျန်တဲ့လွန်ကျိုးလေးကြောင်းရှိမှမဟုတ်လားဟင်တိကျိုးတဲ့မဟုတ်လားမှန်ပါဗျာအာငင်းညာမိဗျာခင်ဗျားတို့ဟိုအိမ်ငါထွက်လာတဲ့ကကျိုးဖြတ်ထွက်လာတာအကုန်လုံးဟာဘယ်ကျိုးမှမရှိဘူးခင်ဗျားတို့ဟုတ်ကလားဗျာဟုတ်ပါတယ်ဗျာကျမပဲကြောင်းမှာဓမ္မလားဟင်ဟင်အင်္ဂါထွက်လာတဲ့ရှိသနာကျိုးအကုန်ဖြတ်ပြက်လာတာခဏမရှိပါဘူးရာကျိုးတွေတို့ဟာတွေမရှိဘူးမဟုတ်ဘူးလားမရှိပါဘူးဟာဘာတို့သိကြဝါချင်းကြီးအောင်ပြောတာပေါ့ခင်ဗျာဟင်ဟင်သိကြဝါချင်းကြီးအောင်ပြောတာလားခင်ဗျာဟင်အဲ့တော့သူဖရာလက်ထက်တုန်းကဖရာကျင်ကနောက်ပါတန်ငါတွေနဲ့ခင်ကမြကန်းနှစ်ပေတိုင်းကြွာလာကြွာလာတဲ့ချိန်ကြတော့အဲ့ဒီဖရာရှင်နဲ့တူတူခင်ကမြအထက်ကနေပြီးတော့တစ်တုံးကြီးတစ်တုံးပါလာဟင်ဟိုရေစီးကြောင်းတိုင်းပေါ့လေမျောပြီးပါလာအဲ့ဒါကိုကြည့်ပြီးတော့ဖရာရှင်ကအကြံတော်ဖြစ်တော်မူတယ်ဟင်ငါနောက်ကယဟန်ဒီကလည်းပဲဟင်ခုနတို့ပြောတဲ့လွန်ကျိုးတွေညှိနေတဲ့ယဟန်ဒီကြီးတဲ့နေမှာကိုဗျဟင်ကျူတန်းတာနေလည်းနေမှာကိုအဲတော့ငါယဟန်ဒီအဲ့ဒီတစ်တုံးကြီးကိုဥပမာပေးဟောရကောင်းပါပဲလို့ကြားပြီဖြစ်ဟုတ်ကလားတစ်တုံးကြီးလည်းထက်ကဟင်သူစုံပြီးဆင်းလာမှာထင်တယ်ဟိဟင်တစ်တုံးကြီးလေส่งเส้นเทนน่ะเฮ้ยอาเทมันเนี่ยอาคันลาส่งล่ะส่งอะส่งบาพิโลดงอะส่งซออ้าไม่ใส่อย่างนี้เหมี่ยวไล่อยู่เนี่ยยาครับโหเฮ้ยอาคันลาขึ้นตาเทนน่ะเฮ้ยเฮ้ยเออดูเต็มเม็ดติดตรงเลยเออดูยกนี่ลงนี่มาปุ๊บปองปุ๊บมาเฮ้ยเฮ้ยตัวโตตัวก็ส่งไล่กว่าล่ะเออดูยกนี่อ่ะเนาะตุ๊บเบลูဟိုနောက်ကတော့တဲ့ရေရေတင်းတင်းပြောတာဒါတော့မခံလို့ဒါပြောတာမင်းတို့ပါတရားအဟုတ်ပြောတာဟုတ်မှမထင်ပါဘူးဟင်အာမထင်မောင်းပြတို့တော့ဟိုရောလိုက်မျောလိုက်ထင်တာပါပဲဟင်ဟင်ဟင်အဲ့ဒါကြီးကြည့်ပြီးတော့ဖရာရှင်ကလက်ညှိုးထုတ်ပြီးဟောတယ်ဟုတ်ကလားချစ်သားတို့တဲ့ဟိုမှာတစ်တုံးကြီးတစ်တုံးဟိုအထက်ကနေပြီးတော့သူ့အောက်ကိုนี่ส่งขึ้นล่ะเด้ကြည့်ကြပါနဲ့ဟုတ်ကလားမှန်ပါအဲ့ဒီတစ်တုံကြီးခိုဘက်ကမကပ်နေနဲ့ကွာဟုတ်ကလားတကယ်လို့တစ်တုံကြီးခိုဘက်ကကနေရင်ဒီရည်ပြီးចောင်းကနေပြီးရည်ပြီးចောင်းတိုင်းအဲကင်းကားရမုံနာအဲ့ဒီကနေတခင်သမုဒ္ဒရာတဲ့ကိုအဲ့ဒီတစ်တုံကြီးပါနေမှာပါလားမှန်ပါဟုတ်ခိုဘက်ကကနေကိုမှန်ပါဟင်းပါနိုင်ဘူးတဲ့အဲ့တော့ယောတို့ရဟန်းလည်းပါနိုင်ပါဘူးဖေယဒီလိုပဲရှောက်เออไอ้ไดเมเด้ตะเพ็ดกะอายุนี่บอกูมิ้นโนใต้ดีหูตัวติตรงนี้แหละญิเนยังถูกล่ะวิปัตตนาญาณนี่แม้ญาณพูญญานิพพานติหูตัวตมุตตาแท้กูไปต้องมาบ่ไหนมึงกว่าถูกล่ะเฮ้ย
กูไปบ้านนี่นี่โหอย่าหิตกล่ะบ่ะเอโหเบ็ดกูมันนี่บูเบ็ดท่าโอ้เนี่ยล่ะไอ้ดิติตุงนี่ดิประกันกัดนี่แหละเป็นไรโหหิหิกินกายมงนาไอ้เนี่ยเนี่ยตมุตราเด้กูไม่ยอมไหนตะโลโตใส่ดีหูตอติตุงนี่ก็กูเบ็ดกูใส่ยอมนี่เป็นหินี่ตมตาการนี่วิปัสสนาญาณแม่ญาณโพญาณไนบังตมุฏฐาได้มายกไห่บูเด้ถูกล่ะครับเอ๊ะติตรงเนี่ยตัวอ่ะไส้กูอุปมาไปด่าเลยหิถูกล่ะครับเออโหบะก้านเนี่ยมะกะบูเด้ดีบะก้านเนี่ยมะกะบูไปท้องกว่าไอ้ดิติตรงนี้ยีวะไปเหม็ดเงินหรอเด้หิหิเหม็ดเงินเลยเหม็ดเงินเลยยกไห่บูเด้ถ้าโซแล้วกินงายมุนนาก็นี่ตมุฏฐราเทพก็ไม่อยากหันดูเด้ถูกล่ะไอ้ไอ้ไดแมโดเลยเว้ยชื่อนี่เด้หิตุ่ยนี่เด้อุ่ยนี้ลောက်เนี่ยตาหาနေงอหิหิเออชื่อเป็นนามใต้ได้งอตานี่ตาหาနေหรอชื่อมาดิหิตาหาနေเลยโหตนาวินนี่รู้ชื่อเองแลตุ่ยใสหายกออกมาทีนี่หิเออล่ะဆိုလို့ရှင်လဲတမထာကနေဝိပဒနာမဲ့ညာဘုံညာနေဖန်မရနိုင်ဘူးတဲ့ဟုတ်ကလားဗျာအဲ့တော့ဟိုဘကန်းလည်းမကဘူးဒီဘကန်းလည်းမကဘူးဟုတ်ကလားဗျာမြုပ်လည်းမမြုပ်ဘူးသို့တော့ဒီကုန်းပေါ်လည်းမတက်တင်နဲ့ကွာဟုတ်ကလားဒီကမ်းပေါ်ထိုးတက်သွားမလဲအဲ့တော့ကမ်းပေါ်ထိုးတက်သွားလို့ရှိရင်ဒီတိတုံးကြီးဟာကင်းငါရေမုံနာကတစ်ခင်းသမုဒ္ဒရာတဲ့ကိုရောက်နေမှာမလားရောက်နေပါဗျာဟိရောက်နေဘူးတော့ကကုန်းမတင်နေပြီဟုတ်ပါဟုတ်ကလားဗျာအေးဒီတိုင်းပဲတဲ့တင်တို့ရဲ့စိတ်ကိုလည်းပဲတဲ့ဟုတ်ကလားမန်ခမ်းနေရင်တောင့်တင်းနေရင်ပြည့်နေလို့ဟိကုန်းပေါ်တက်သွားပြီဟုတ်ကလားဒီလိုဆိုသမထဝိပဿနာညာငါအဖင်းဖင်းကနေပြီးမက်ဖို့နေပါတည်ဦးတော့သမုဒ္ဒရာတဲ့မရောက်နိုင်ဘူးတဲ့ဟုတ်ကလားဗျာအဲ့တော့ကိုဘကန်းနဲ့မကပ်ဘူးဒီဘကန်းနဲ့မကပ်ဘူးမြုပ်လည်းမမြုပ်ဘူးဟုတ်ကလားဗျာတို့ကုန်းပေါ်လည်းထိုးမတက်ဘူးထိုးမတက်ဘူးပဲထားပါအောင်တော့တဲ့ဟုတ်ကလားဗျာလူအဖယ်လည်းမခါသေးနဲ့တဲ့ဟုတ်ကလားတကယ်လို့အဲ့ဒီတိတုံးကြီးဟိုတို့လူအဖယ်သွားလို့ရှိရင်ဟောဒီတိတုံးကြီးဒီခင်ကာယမုံနာကတဆင့်သမုဒ္ဒရာတဲ့ကိုဝင်နေမှာမလားဝင်နေပါဗျာဒီအဲ့ဒီမဝင်နိုင်တယ်လို့တဲ့တင်တို့ရဲ့စိတ်ကလည်းပဲဟုတ်ကလားလူဘဝတော့သာตายာပြီးဟုတ်ကလားဟိအားထုတ်နေလို့ရှိရင်လည်းပဲတဲ့သမထတရားနဲ့ဝိပဿနာဟုတ်ကလားညာသိမ့်နေတဲ့ဟိတရားနဲ့မဲ့ဖို့နိဗ္ဗာန်တိဟူသောသမုဒ္ဒရာတဲ့မရောက်နိုင်ဘူးတဲ့ဟုတ်ကလားဗျလူဘဝတော့သာตายာတောင်းတနေရင်လေအဲအဲ့တော့တို့ဟိုဟိုဘက်ကန်းလေမကဘူးဒီဘက်ကလည်းမကဘူးမြုံလည်းမမြုံဘူးအပေါ်လည်းမတူဘူးဟုတ်ကလားဟဲ့လူဖယ်လည်းမခံရဘူးပဲထားလိုက်အုံးနဲ့ဗျနတ်အဖယ်လည်းမခံသေးနဲ့အုံးနဲ့ဟုတ်ကလားအဲ့တော့ဒီဒီတုံးကြီးသူ့ဟာသူ့စီကြောင်းတိုင်းမျောနေတာကြီးသူ့နတ်ကဖယ်နားသွားလို့ရှိရင်ကောခင်ငါယမုန်နာကတဆင့်သမုဒ္ဒရာတဲ့ဝင်နေမှာမလားဟဲ့မဝင်နိုင်လို့တဲ့တင်တို့ရဲ့စိတ်ကလည်းပဲနတ်ဘဝတော့သာตายာပြီးအထုတ်နေမယ်ဆိုရင်တဲ့ကဟုတ်ကလားဟဲ့တမထဝိပဿနာကနေဝိပဿနာညာအသင်္ခင်မဲ့ညာဖိုးညာနိဗ္ဗာန်တိဟူသောသမုဒ္ဒရာတဲ့ရောက်နိုင်ဘူးတဲ့ဟင်ဟင်မရောက်နိုင်ဘူးတဲ့ဗျဟုတ်ကလားအဲ့တော့ဟိုဘကန်းလည်းကပ်ဘူးဒီဘကန်းလည်းမကပ်ဘူးဟောလားမြုပ်လည်းမမြုပ်ဘူးအပေါ်လည်းမတင်ဘူးလူလည်းမဆဲဘူးနားလည်းမဆဲဘူးပဲထားအောင်တဲ့ဟုတ်ကလားဟင်စလိုင်းထုတ်လည်းမခါသေးနဲ့ဟင်ဆိုင်ပုံနေလို့ရှိရင်ဟောဟိုဘယ်ဘယ်ဆိုင်ကပုတ်လိုက်ညာဘယ်ဆိုင်ကပုတ်လိုက်နဲ့ပုတ်ခံရတဲ့ဟာဒီစီးကြောင်းအတိုင်းတို့လိုက်နိုင်ပါမလားမလိုက်နိုင်လို့ရှိရင်ခင်ငါယမုန်နာကတစ်ဖက်သမုဒ္ဒရာတဲ့ကိုတီတီတုံးကြီးဝင်နိုင်ပါမလားမဝင်နိုင်လို့တဲ့တင်တို့ရဲ့စိတ်လေကြိုက်စိတ်ကလေးပေါ်လာလိုက်ကြိုက်တဲ့နောက်ကလေးပါသွားလိုက်အဲတော့ဒီမကြိုက်စိတ်ကလေးပေါ်လာလိုက်မကြိုက်တဲ့နောက်ပါသွားလိုက်ဆိုလေဒီစိတ်ဒီဘက်နဲ့တော့ကြိုက်တာနဲ့မကြိုက်တာနှစ်ဖက်ဝဲရညာပုတ်နေဘူးလားဟုတ်ပါဘူးဟုတ်ကလားဟင်ဟုတ်ကလားဗျအဲဒီလိုပုတ်နေလို့ရှိရင်ဩတို့တမထဝိပဒနာဟင်ဝိပဒနာညာဖင်းဖင်းကမိညာဖူညာကနေနိဗ္ဗာန်တိဟူသောသမုဒ္ဒရာတဲ့ဒီစိတ်ဟာဝင်နိုင်ဘူးဟုတ်ကလားဗျဟုတ်ပါဗျဟင်ဝင်နိုင်ဘူးတယ်ဗျအဲတော့ဟိုဘက်ကလည်းမကပ်ဘူးဒီဘက်ကလည်းမကပ်ဘူးဟုတ်ကလားဟုတ်ပါဗျ
မြုပ်လည်းမမြုပ်ဘူးအပေါ်လည်းမတင်လူသေးလည်းမခံဘူးဟိုမခံဘူးနတ်သေးလည်းမခံဘူးလိုင်းလည်းမပူဘူးပဲထားအောင်နဲ့ရဝဲလည်းမဆုတ်တင်နေတဲ့ဟုတ်ကလားအဲ့တော့ဒီမြစ်လေကောင်မှာဝဲရှိနေတော့ဝဲတဲ့ကိုဟိတို့မိနေတဲ့တိတုံးကြတော့ဟိရှေ့ဖတ်နိုင်လေလားဒီမှာပတ်ချလဲနေမှာဗျာဟုတ်ကလားအဲ့ပတ်ချလဲနေလို့ရှိရင်ခင်ငါရမုံနာကတဆင့်ဟုတ်ကလားသမုဒ္ဒရာတဲ့ဝင်နေမှာမလားဟုတ်ကလားဒီကတော့ပြင်းနေစီမှာပဲလေဟိဟိဒီကတော့ထုံးစားမဲ့ပြင်းနေစီမှာပဲတို့တော့တိတုံးကဟိုတို့ဝဲသုခံနေရပြီကိုကွဟင်အဲ့တော့တို့အဲ့ဒီသမုဒ္ဒရာတဲ့ကိုမရောက်နိုင်လို့တဲ့တင်လို့ရဲ့စိတ်လေတန်တရားရှိနေရင်လေဟင်မိဘတန်တရားရှိနေရင်ကောဟင်ကိုတတ္တိကိုတန်တရားရှိနေရင်ကောဟင်ပြီးတော့ညွန်ချမ်းနေတဲ့ဆရာသမားဘောတန်တရားရှိနေရင်ကောဟင်ရောက်နိုင်ဘူးဟုတ်ကလားငါသူခိုင်းတဲ့အတိုင်းလည်းလုံရပါနဲ့ဟုတ်ကလားဟင်ဘာလို့မတက်တယ်လဲတန်တရားရှိပြီလေမှန်ပါဟုတ်ကလားဟိဒီတို့ဖရာလက်ထက်တုန်းကအနုရောဓာကြာဘူးကြာဘူးကြာပါပါဟင်ဟုတ်ကလားဗျာအဲအနုရောဓာမတီးကအနာဂံဖြစ်နေအပင်ကြီး၆ပါးရတဲ့ပုဂ္ဂိုလ်ဟုတ်ကလားဘာဖြစ်လို့လုံးသူကဘဝဆက်တိုင်းဆက်တိုင်းတရားမင်းကြီးတွေဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကိုဗျာမှန်ပါဟုတ်ကလားဗျာအဲ့တော့သူကအဲ့ဒီအနာဂံဖြစ်နေတို့ရာကိစ္စပြီးအောင်သတ္တထဆင်တက်ဖို့ရတော့မရဘူးเออตะคาတော့ฉิงจ่าတော့ตุวินัยดินเนี่ยพ้อเสียชั่วเสียตุกิตุรุกิตะไม่ရှိหิงเอกสารีตุรุอ่ะไถ่ญินเนี่ยอ่ะจั่วๆနေจ่าล่ะเออရှင်มาตาติพุทธะกูတော့นี่นะตุรุနေจ่าနေยินเนี่ยตุญาณีบายနေจ่าတော့คิดตะตุอนาอยู่ได้ฉิงนี้ขึ้นมาพอดิหึตางาชิงคิดตะทုံได้ฉิงญาณว่าเพียง5นาทีก็เฟ้ฉิงขอเลยไอ้5นาทีฉิงจะทုံญามาป่ะหึအဲ့တော့ရှင်မာပါရိပုတ္တကိုတော့ယူသူကပြောတယ်ငါရှင်ပါရိပုတ္တာငါဘိညာဉ်ရထားသူလည်းဖြစ်ပါရဲ့နဲ့ဟုတ်ကလားလားမှန်ပါပြီးတော့ဖခင်ခိုင်းတဲ့အတိုင်းပဲကြစ်ပါရဲ့နဲ့ဟုတ်ကလားဗျာမှန်ပါငါကြောင့်ယဟန်ကိစ္စမပြီးတယ်မသိဘူးတဲ့ဟင်အနုရောဓကိုတော့ကြီးကရှင်မာပါရိပုတ္တကိုတော့ကြီးပြောတာလေမှန်ပါအဲ့တော့ရှင်မာပါရိပုတ္တချက်ချင်းပြန်ဖြေတယ်အရှင်ဘုရားတဲ့ရှင်ဘုရားပြောတဲ့စကားတွေကိုတရားမရခြင်းအကြောင်းပန်းနေကြီးတယ်ဟုတ်ကလားဟင်အဲဘိညာဉ်ရထားပါရဲ့နဲ့ဆိုတာအရှင်ဘုရားမခန်းနေပြီဤတဲ့ဟုတ်ကလားဟင်ဖခင်ခိုင်းတဲ့အတိုင်းနဲ့ကျင့်ပါရဲ့နဲ့ဆိုတာရှင်ဘုရားဖခင်အကျင့်ပေါ်မှာတန်တရားရှင်ဖခင်ခိုင်းတဲ့ပေါ်တန်တရားရှင်နေပြီဤတဲ့ဟုတ်ကလားဟင်ဒါအနာဂံပုဂ္ဂိုလ်တောင်ဝဲစုတ်နေလျဝဲစုတ်နေလျဟင်ဟုတ်ဒုအနာခံလေးတွေဟောဟင်ဒုအနာခံလေးတွေဟောကိုနာခံကြီးတော့အဲ့လိုဖြစ်နေတယ်ဘောဘောဘောဟာဗျာဟုတ်ကလားဗျာဟင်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 ဝဲဆုံနေလို့ရှိရင်လေခင်ငါယမုံနာကတစ်ဖြစ်သမုဒ္ဒရာတဲ့မဝင်နိုင်တလို့ဟုတ်ကလားဟိတို့စိတ်ကလေးတွေလေဟုတ်ကလားဗျာဟင်ဒီမှန်သိဟာရှိနေလို့ရှိရင်ခြီတုံချတုံစိတ်ရှိနေသမျှဘဝင်ဘယ်တော့မှနေဘူးလေနေပါဘူးဗျာဟင်ဒီလိုသူကြည့်လို့တာမှန်တဲ့ခဏမှာဘယ်လိုလုပ်ကြမှာတော့မကြပါဘူး။အဲဒီလိုသူဖြစ်ပြဘယ်လိုလုပ်မြင်နိုင်မှာမလဲ။အဲမမြင်နိုင်ရင်သမထဝိပဿနာဉာဏ်ဖိဖိကနေမဉဏ်ဖူဉဏ်နဲ့တကွနိဗ္ဗာန်တည်းလို့သမုဒ္ဒရာတဲ့ကိုသိသိမဝင်နိုင်ဘူးတဲ့။မှန်ပါဗျာ။ဒါဖျားပေးတဲ့ဥပမာရှိချက်လေ။မှန်ပါဗျာ။ဒီသူတို့သာတော့ဒါတို့ခေါ်ပမတုံခေါ်ပါလေ။ဒီတုံကြီးကိုဥပမာပေးခေါ်တာလေ။မှန်ပါဗျာ။ဟုတ်ကလားဗျာ။ဒီတို့တုံကြီးတွေတော့ဘယ်နာများဟင်အချိုးရှိချိုးရှိလေဘယ်နှချိုးတော့ရှိချိုးရှိချိုးဟင်ဒုတိဒုံကြီးတွေပဲနားမှာဟာဟုတ်ဝဲဒီအောင်ကိုရောက်မှရောက်ပါပြီဗျာခင်ဗျားကလည်းဟင်ဟင်ကြီးလာတော့ဘယ်မှာသွားနေနေတာတော့ခင်ဗျားတို့ဟင်အာကမ္မရာတို့ဟာဘယ်တော့မေးလိုက်မေးလဲအသာရည်ရရှိသေးတယ်ဟင်ဟင်အသာရည်တယ်ပဲလားဟောလာရဲ့တို့ဟိုအောက်ဥပမာပြောရလို့ရှိရင်တော့လှေကြီးဟိုငုတ်တိုင်ချီပြီးလောနေတယ်နဲ့တူတယ်ခဲ့လှေကြီးငုတ်တိုင်ချီတော်တော့ပဲနဲ့တော့ဟင်ချဲ့လည်းမတူဘူးဆိုတော့ဘာဖြစ်တော့ချဲ့လည်းမတူဘူးဟော
ပုဂ္ဂလာရပေါ်ပြာရှိရင်မတို့ဘူးဆိုပုဂ္ဂလာရအဲ့တော့သူဓာရီနဲ့ညှိနေဘာဖြစ်မလို့ခဏတော့ငုတ်တော့ထိုင်ဖြစ်ရင်ဖြစ်မဖြစ်ဟင်ဟိုဘယ်လိုတို့ပြနောက်ပြန်ထိုင်ဖြစ်မှာပဲဟင်ရှေ့မတို့ရင်တော့ဒီနှစ်ခုတစ်ခုပဲလေဟင်ဟုတ်ကလားဟိုတထိုင်ရှုလိုက်တယ်ဒါပဲပေါ့လေဟင်နောက်တထိုင်စနေလာလိုက်တော့လေဒါဒီဟာပဲဟုတ်ကလားလားဟင်အဲနေပြင်ဟာကြတော့လေဆိုတော့ဟာဟုတ်ကလားဗျာဟင်အဲဒါကိုတို့စားလို့ငုတ်တုတ်ထိုင်လို့ခေါ်တယ်ငုတ်တုတ်ထိုင်ငုတ်တုတ်ထိုင်ဟုတ်ကလားဗျာဟင်ဒါကြီးတဲ့တောင်ဟုတ်ကလားတို့အထုတ်တဲ့ယောဂီကသရာရဲ့သန္တာရဲ့ဝရိယရဲ့ဒီပုံဝင်ကြီးကြီးဆုံးပဲဟုတ်ကလားမှန်ပါသရာကလည်းယုံကြည်ချက်ကဖရာတရားတော်ပေါ်လဲယုံကြည်ချက်ပြည့်ရမလဲကိုတ္တတိကယုံကြည်ချက်အရေးကြီးဆုံးထင်တယ်မှန်ပါဗျာဟင်ကိုတ္တတိအရေးကြီးဆုံးပဲကိုတ္တတိကိုယုံကြည်စိတ်ချမှာဟုတ်ဗျာဟုတ်ကလားဗျာမှန်ပါဟင်အဲ့ဒါရှိရမယ်ဟုတ်ကလားသန္တာကလည်းဒီတရားတော်ပေါ်ကိုကြံ့လို့တဲ့သန္တာရလို့တဲ့ဌာနမဟုတ်ဘူး။ရလို့တဲ့ဌာနဆိုကမေဌာနတဲ့ပါပါမဲ့သိမြင်နေဘူး။ကျင့်လို့တဲ့ဌာနဖြစ်ရမယ်။မှန်ပါဘူး။ဟုတ်ကလားလား။ဒီစိတ်တိုက်တဲ့ပုဂ္ဂိုလ်ဆိုရင်စိတ်တိုက်လို့တဲ့ဌာနလားရှိရမယ်။ရလို့တဲ့လူကဌာနမရှိအောင်။ဟုတ်ကလားလား။မှန်ပါဗျာ။အဲ့ဒီတိုင်ပဲဗျာ။ဟင်အဲ့ဒီမှာတို့တရားနဲ့ဌာနကိုမိပြီးဒီဝရိယဆိုရည်တင်တာကိုဆိုလို့ဒီ။ဟင်အင်းတို့ရွာတွေကဘာသာပြန်တော့ကြိုးစားခြင်းထင်တယ်ဟဲ့။မှန်ပါဗျာ။မဟုတ်ဘူး။ဝိရဏံပါဝဝိရိယောဆိုဝိရဏရဲ့ရင်တော်သူကြီးဘာဟောဖြစ်ဝီရိယရဲ့ရင်တော်သူကြီးဖြစ်ဟုတ်ကလားယုံကြည်ရင်ရဲ့တင်တာပဲထင်တယ်ဟုတ်ပါဘူးမကောင်းတာဖြစ်ဖြစ်ကောင်းတာဖြစ်ဖြစ်ယုံကြည်လာရင်တရားမှမတော်ဘူးရဲ့တင်လာဟုတ်ကလားတခိုးဒီပင်နေမယ်လေတို့ဟဲ့ယုံကြည်လာတော့ဟင်သူ့သူ့တခိုးပြညာလည်းသူယုံမလေအဲဟိုအိမ်မတိတ်ရင်ရမယ်တော့သူယုံမလေအဲအဲ့တော့တင်ယုံယုံတော့ပဲနေတော့ဟဲ့တင်ယုံတော့မကဘူးတင်ယုံထင်တယ်ဟင်ဒီအိမ်ဒီဖြီးချင်မှသူသိရင်ဒါကိုဒီအိမ်မတိတ်ရင်တော့ဟုတ်ကလားဟင်ဒီကြပေါ့ပြမယ်ဆိုသူယုံတယ်ဟုတ်ကလားဗျသူလဲတခိုးပညာကိုဘလောက်ထိတတ်တယ်ဆိုသူ့ကိုသူလဲဟိုတတိယယုံတယ်အဲ့တော့၄ယုံဆိုတော့ဘယ်နဲ့ဆုံးလဲအောင်မြင်လားအေးယုံတော့ရဲတော့တာပဲဗျမှန်ပါဟုတ်ကလားမယုံလို့မရဲတာယုံရဲတယ်ဟုတ်ကလားဗျဟင်တရားနဲ့ဝရိယအတူတူပဲဟုတ်ကလားပြီးတော့ဌာနအားကောင်းရင်လည်းဝရိယလိုက်တာပဲလေသူလဲအဓိပတိနေပါတယ်ပါတာပဲမဟုတ်လားဟုတ်ပါဟုတ်ကလားဟိအဲ့တော့ခန္ဓာအကောင်းရင်လည်းဝရိယလိုက်တယ်။အဲ့တော့တို့တဒါအားကြသွားတဲ့ဒီခန္ဓာအားလေးတော့တော့ရှိသေးတယ်ဆိုဝရိယကလည်းတဒါအားကြတာနဲ့သူယုံကြည်ကျနေတာနဲ့အရေးလေးနေတော့မှာပေါ့။ဒီလိုဆိုငုတ်တုတ်ထိုင်နေချင်းနေမှာ။ဟင်ဒါဆိုငုတ်တုတ်ထိုင်လိုက်ဆိုတော့တေးပေါ့ခလား။ဟင်အဲကြတော့ခန္ဓာအားပါကြတော့ကြည်တော့နောက်ရဲ့လည်းမထူးမထူးမထူးဆိုတော့ဟုတ်ရ။ဟင်ပြောပထမဆုံးကတွေးသလောက်တော့မတွေးတော့ပထမနေရာမှာရင်မှန်းတမှန်းလေးတွေးရရသေးဖြာသွားဖြာလာတယ်နဲ့ဟင်ဒီပထမနေရာမှာဖြာသွားဖြာလာလေးရင်မှန်းတမှန်းတွေးရရသေးဟုတ်ကလားဗျာအဲ့တော့ခန္ဓာကပါခန့်သွားမယ်ဆိုရင်တော့ဟုတ်မယ်ဝရိယမလိုက်နိုင်တော့ဘယ်နည်းမှမလိုက်နိုင်တော့ဘူးဟုတ်ကလားဗျာမှန်ပါဗျာဟင်မလိုက်နိုင်တော့ဘူးအဲ့တော့ဒုက္ခနာပြောတယ်ဟိုဖရာတရားကုတ္တတိကိုယုံရင်ရဲမှာပဲဟုတ်ကလားယုံကြည်ရင်ရဲတင်မရဲတင်တာမှမလားမယုံကြည်လို့ထင်တယ်ဟဲ့ဟင်ယုံကြည်ရင်ရဲတင်တယ်ဟုတ်ကလားမယုံကြည်ရင်မရဲတင်ဘူးဟုတ်ကလားအဲတော့ဟိုဘက်ကန်ကိုက်ကတ်တော်ဟောအာယုံဆိုတဲ့ကသူကအတိုက်ခိုက်နေလေမိမိစိတ်ကိုထိုးွားနေတာတင်တယ်ဟဲ့ဘယ်လိုလုပ်ပြီးဒီစိတ်ရင်တက်နိုင်မှာမလဲအញ្ញင်းတဲ့နိုင်ဘူးဟုတ်ကလားကိုယ်ပဲအာယုံပြုတဲ့ပုဂ္ဂိုလ်လည်းထိတ်ကနေဆိုနည်းနည်းလေးနဲ့ကိုဟုတ်ကလားကိုယ်လည်းညာလို့တဲ့စိတ်ဟုတ်ကလားစိတ်လည်းအလိုလိုက်တဲ့စိတ်ဟုတ်ကလားဗျာရှင်းနေရင်ဟောဟုတ်တော့ဒီစိတ်ညင်နိုင်မှမလားဟဲ့ညင်ပါဘူးဗျာဟင်အញ្ញင်းနိုင်ဘူးပြီးတော့မန်ငောမထနိုင်ဘူးလားဗျာဟင်ကိရိတာမန်ထရေးခန္ဓာမန်လည်းထမှာပေါ့ဟုတ်ကလားဗျာအဲ့တော့ဟိုဘက်ကန်းဒီဘက်ကန်းလို့ဆိုကိုယ်ဘက်ကန်းနဲ့ဒီဘက်ကန်းလို့ပြောရင်ကြားမှာရည်စည်းချောင်းရှိရမယ်လေရှိပါမယ်ဗျာဟင်ကန်းတစ်ခုလို့ပြောတာရင်ကြားမှာရည်စည်းချောင်းရှိလို့ကန်းတစ်ခုပြောတာဟုတ်ပါဗျာဟုတ်ကလားဟင်အဲ့တော့တို့အာယုဟိုဘက်အာယုနောက်လဲမလိုက်ဘူး
ဒီဘက်အာယုံတော့လည်းမလိုက်ဘူးဆိုရင်ကြားမှာဒီဟိုရုပ်နှစ်ခုတိုက်ခိုက်မှုရဲ့လှုပ်ရှားဖြစ်ဖြစ်ရှိရမှာပေါ့ရှိဟုတ်ကလားဗျာအဲဆိုကြပါစို့ကိုနာဝသည်ဒီဘက်ကန်းလိုတဲ့သဘောထားလိုက်ဆိုလေကိုလေးသည်ကိုဘက်ကန်းလိုတဲ့သဘောထားလိုက်ဆိုလေဟုတ်ကလားဟိုဘက်ကန်းနဲ့ဒီဘက်ကန်းနဲ့ကြားမှာဒီနာဝဆိုတဲ့ကာယပတာရနဲ့ကိုဘက်ကလေဆိုတဲ့ဖုထပ်ပဝါရောတယ်မဟိပြည့်တိုက်ခိုက်တဲ့နေရာမှာဖြစ်ပြသွားရှိရမလေဟိအဲ့တော့ကိုဘက်လည်းမလိုက်ရဘူးဒီဘက်လည်းမလိုက်ရဘူးဟုတ်ကလားကြာဖြစ်ပြမြင်အောင်တို့ရှုရမှာတယ်ဟဲ့ဟင်ဖြစ်ပြဘုံမတို့မက်ကင်လန်ကိုပြောထားတာလေဟုတ်ကလားဗျာဟင်ဖြစ်ပြဘုံမမက်ကင်လန်ဟုတ်ကလားဗျာဟင်ဒီမြားရောက်အောင်လုပ်အောင်မယ်ကန်းကိုပြောထားရင်ကြာမှာခေတိုင်းစီပေးတယ်လေဟုတ်ကလားအဲ့ဒီရိုင်းနဲ့မှာသွားရတယ်ဗျအဲ့တော့အဲ့ဒီတို့တေတုံကြီးကအထက်ကနေအောက်ကိုမျောလာဟင်အဲ့ဒီတေတုံကြီးကရေပေါ်တစ်ထွာလောက်ကရှက်ပြေးပြေးတာလားရေပေါ်လေးကပ်ပြီးပြေးတာလားအောက်ကိုညစ်ပြီးပြေးတာလားဟင်ဘယ်လိုဘယ်လိုဘယ်လိုဟင်အပေါ်ကတစ်ထွာလောက်တူတောင်လောက်ကကပ်ပြေးပြေးတာလားမဟုတ်ပါဘူးဘယ်လောက်ကပ်ပြေးတာလို့ပြေးပြေးတာရေပေါ်ရှိတယ်အာเออเจ้าผู้ทรงชื่อเลยเนี่ยจ้ะไอ้ห่าผู้เตโดมาผู้มาชาบีบีตะเรเฮ้โตมนบูโตมนบูนี่ตะเรจ้ะโกกะล่ะโดเตโดงาတော့อะกงโตมนบูมั้ยล่ะบะลอกบะลอกชื่อตรงโตเตโดงาเข้ามามุกะนะกูอาศัยอาเด้อล่ะเฮ้အပေါ်ရလေးဝင်နေထွက်တဲ့အဲလှူချမှုလေးပြီးရရှိုံလေးဆိုရင်ဒါအပေါ်ရငေါ့ပဲရှိမှာလေအပေါ်ချက်ပြေးလေးပြေးနေချက်ပြေးလေးကျက်စုတုံးကျက်စုတုံးဟုတ်ရုံဟင်ဟုတ်ကလားဗျအဲဗဒေါင်းနဲ့တုံးဆိုရင်တော့ဘယ်လိုနေမလို့ဟင်တခါနဲ့ဖြစ်ပြဆိုတဲ့ရှုပ်ွက်ထဲကိုဟင်သူ့ပါဆိုင်အားကောင်းအောင်မထင်လေဟုတ်ကလားဟင်အဲ့တော့တို့ရိုးကိုရည်ရဲသွားနေတဲ့အဲ့လိုတုံးကြီးတွေကျွန်မတုံးကြီးတွေတို့ပတောက်သားတုံးကြီးတွေအဲ့လိုတုံးကြီးတွေဆိုတာသုံးပုံနှစ်ပုံလားဟဲ့သုံးပုံနှစ်ပုံနဲ့ဗျဟင်အဲ့လောက်ကိုတို့စိတ်ကလည်းဒီတဲကိုဖြစ်ပြတဲ့ကိုနှစ်ဝင်နေရမှာတယ်ဟဲ့ဟုတ်ကလားအဲ့လိုသာဒီဖြစ်ပြတဲ့နှစ်ဝင်နေတဲ့အချိန်မှာကိုဘကန့်ကတ်လို့ရအောင်လားမရပါဘူးဒီဘကန့်ကမရပါဘူးဒါဖြစ်လို့တော့ရည်စီကြောင်းကတုံတုံသိနေတာလေနားမမနာပဲနဲ့မမနာဟင်နားလားဗျာအကြီးကြီးကောင်းကနာမနာပဲဖြစ်ဖြစ်ကမွေကလေးအသေးသေးဟုတ်ကလားဗျာအဲဒီတိုင်းပါသွားမယ်ဟုတ်ကလားအဲဒီတိုင်းလေးပါတာတောင်းမယ်တခါတလေချုပ်ွယ်နဲ့မသိတဲ့တော့မီးအလိုက်ညီတဲ့ဖေးပေါ်လေးကလေးလို့လေရှူလူကောင်းဆိုင်လူကောင်းဟုတ်ကလားဗျာဒီချူလိုက်တဲ့ပြီးပြီးလုံလုံတွဲကနေစီးကနေဟုတ်ကလားကောင်းတော့တုံညွန်းတချို့ထဲထဲနဲ့ဝင်နေပြီဟိုးဗျာဆိုင်လိုက်လေရှူလူကောင်းတခါလေစီးစီးတွဲတွဲလေးနဲ့ဟုတ်ကလားမအားကောင်းလာတော့ဟိုဒီဘက်ကဝင်နေထွက်တယ်ဆိုရွှေွက်ကလေးနဲ့တတိလေးနဲ့ထိတ်တိုက်တွေ့တွေ့နေတယ်လို့ပဲဟင်ဟိုကအဝင်နဲ့အမှတ်ကလေးနဲ့အထွက်နဲ့အမှတ်ကလေးနဲ့ဟုတ်ကလားအဲ့ဒီချိန်ကိုစီးကနေတွဲကနေစီးကနေတွဲကနေနဲ့ဟုတ်ကလားဗျာလေးလေးပင်ပင်ဟုတ်ကလားဗျာရှူလူကောင်းဆိုင်လူကောင်းဒါလေးဆိုတော့လေတို့ကာမရတာနဲ့ဒါကဇံရတာခေါ်တာပေါ့လေဓမ္မတော့ဟုတ်သေးဘူးသာနာရရှိသည်ဟုတ်ကလားတန်ပတိရတာတင်လဲဒါလေးတွေ့ပြာတော့လေဒါလေးမေးပြီးလိုက်နေဟုတ်ဗျာဟင်တော့တေတုံးကြီးရီဝတော့တုံးညူနှချိုးကလည်းတဖြည်းဖြည်းနဲ့ဟင်အဲ့တော့လေတို့ဒါလေးတွေမေးလိုက်ပြီးတော့ဟောတထိုင်ထိုင်တော့ဟောဒီနောက်တထိုင်ကြတော့ဟောเออคุณเก่งลงบ้องตอกเลยบ่แม่พะสุดเลยเอ๊ะเอ๊ะตัวตะชูยอกนี่น่าชอบตะโลบ่มะนี่อ่ะหลุบาเว้ยพะสุดเลยถูกกะล่ะครับถูกกะล่ะครับตะชูจะโดนแล้วกูบ่ทุโลบ่พะคุณเก่งลงบ้องตอกเลยบ่แม่ถูกกะล่ะเอ๊ะย่องนี่มีพะขะนาโดเว้ยล่ะถูกเลยถูกกะล่ะครับเอ๊ะย่องนี่พะเออดูดูขะนาโดบะลาวย่องๆเออน่ะจะทูยินเนาะโตมิชุมีตะมายิตัดล่ะบาลามาโตมิชุมีอ่ะเหรอโชมาโพเหรอเอ๊ะเออเดี๋ยวเราก็คันจังล่ะ
ဟင်ဘုလိုပြောဒီလိုပြောနေကြတော့ခံရင်လားခင်ဗျားတို့အမခံရင်တော့အလုံးစားအောင်လုပ်မကွာတင်းညာမဟေးဟင်ဟင်ဟင်တခါလာလေစိတ်တိတ်စိတ်တိတ်ကိုအင်းဘာမှလည်းပေါ်တာမဟုတ်တော့တဲ့ဒုံမီရှုံမီသမားလည်းပြောလိမ့်မယ်အဲ့တော့လည်းမခံရင်စိတ်ကြီးနဲ့ဟာလုံးပြားမေးအဲ့တော့ဘယ်နဲ့တော့တေတုံကြီးရဟင်ဟင်ကုန်းတော်တက်ပေါ်မှာပေါ့ဗျထန်စိတ်ဆိုတာတက်စိတ်မဟုတ်လားမှန်ပါဗျာဟင်ထန်ရင်တက်ပေါ်မှာပေါ့တက်စိတ်ရှိနေလေဟိုတို့ပါတော့ဟိုဘဝလေးမှမငြိမ်တော့တာအဲဘဝလေးမငြိမ်လို့ရှိရင်တို့ဒီနှလုံးအိမ်ကလည်းဟိုအိုရေမျိုးပုတ်ပွက်ခုလို့ဖြစ်သွားမှာပေါ့အင်းမိပြင်းမင်းထိုးတော့ရေမျိုးပုတ်ပွက်ခုတို့လေအဲရေမျိုးပုတ်ပွက်ခုရင်ဟိုအိုးတဲ့ရှိတဲ့ရေလည်းအခိုးဖြစ်နေပြင်ထွက်တယ်လို့စိတ်လဲတခါတည်းအပြင်ပြန့်တော့တာပဲလေအဲ့ဒီမှာအတွေးကြီးကဘယ်လိုပေါ်လဲဖခင်ဘယ်ချင်းကိုအတွေးကဘယ်လောက်ကြီးများတယ်ဖခင်နဲ့ဟိုမပြောကြလို့သားနေတာဟုတ်ဗျာဟုတ်ဗျာဟေးเสียชอบบ่าครับเบ้ฉิงกูเบลาอตวยนี่ก็มัดเลยโพสุเลยพะยาถูกครับกุ้งหมอเตนี่พี่ถูกล่ะกูติตรงกูแล้วเปลี่ยนจี้อย่าอูเนาะกระดาโหหิหิกูติตรงกูแล้วเปลี่ยนจี้อย่าอูครับถูกล่ะครับเอไอ้หลูสุแล้วโตวิบัตนาญาณขึ้นไหนไม่รู้เลยถูกล่ะดีโอผิดเป็ดก็တော့ဟိုမနက်ကရုံနာနပါသည်နေပါတော့ပါဟုတ်ကလားအခုရောက်ပြီလို့ရှိမှရှင်းတယ်လက်ရှိရုံနာနပါသည်ညရှင်းလိုက်ဖို့တိုင်ပါတော့ပါရှိတော့ပါပြီတော့ဟုတ်ကလားဟင်သွားနေတာလဲသူဖြစ်ပြင်းကြီးဟိုဟိုတို့ပါပေါ့လေဟိုတူမြောင်းထဲမှာရေမတ်တိုင်လေးစိုက်ထားတယ်လို့ပေါ့ရေမတ်တိုင်စိုက်ထားတော့ဥမာမဲ့6ပေးလိုက်ရေကြနေလို့ကြည့်လိုက်မနက်သွားကြည့်6ပေးပဲဟုတ်ကလားအဲဝါကြီးကြရတယ်မရသေးဘူးနေသားကြီး6ပေပဲဟုတ်ကလားအဲကြီးကြရတယ်မရသေးဘူးဒီတိုင်းနဲ့အာကောင်းလုံးပဲညနေသားသွားကြည့်လဲ6ပေပဲဟုတ်ကလားဟင်အဲ့တော့ပထမလူကသွားကြည့်တယ်6ပေရလို့ပြောတယ်ဟင်တခါဒုတိယလူကသွားကြည့်တော့ဟင်အဲ့တော့ပထမလူကဘယ်လိုမှကြကြတော့မရောဘူးဟင်မရောဘူးလည်းမကြကြမှာမဟုတ်လားဟင်တခါတတိယလူကသွားကြည့်တော့ครับครับแต่รอตติยะลูกอ่ะ6ปีโลပြောတော့ปฐมลูกเนี่ยดุติยะลูกอ่ะเป็นโลပြောတော့ไม่ยอมครับถ้าไม่ยอมปุ๊บไม่ยอมไม่ยอมครับครับครับเนี่ย6ปีจะไม่ยอมหรอกกูแล้วเค้าเบิกเงินได้จริงๆ6ปีอ่ะ6ปีนี่มา5ปีนี่แหละมาตมาแล้ว5ปีนี่แหละมาได้นี่มาถูกป่ะ5ปีกว่าแล้ว5ปีกว่าๆนี่มาจ่อล่ะไม่ยอมไม่ยอมหรอกปุ๊บจ้ะမယုံဘူးမဟုတ်လားဟင်ဟင်6ပေကြီးတော့ဟုတ်တာဘယ်ရောက်မှာတော့ခဏတိုင်းကြည့်ပဲချင်းကြည့်ပေါ်ပေတန်လေးနဲ့ဖြစ်ဖြစ်ခဏလုံးထားဟင်ဒီတိုင်းတိုင်းကြည့်ရော့လားဟင်တိုင်းတာလို့ကတော့မရောက်ပါဘူးတိုင်းတာလို့မရောတော့ဘာကရော့လားတို့ညခင်ဗျာဟင်ဟုတ်ကလားဟဲ့ဟိုပထမလူကြည့်တဲ့ဟာကကြည့်ပြီးတောက်ဆောက်ဟိုလွန်သွားပြီလေနောက်ကသာထိုးလို့ဟုတ်ကလားဟင်အဲတခါဝင်နေလို့သွားကြည့်ပြီးတော့ဟောတော့ဆုံးသွားတာပဲမဟုတ်လားနောက်ကအစ်စ်စ်အဖာထိုးနေလို့ဟောကလားဟင်ဟင်နောက်အဖာထိုးနေလို့ဗျာဟုတ်ကလားဗျာအဲအဲ့တော့တို့ဒီမြင်းလုံးသေးသေးလေးခဏတာလည်းဒီ6ပေဆိုလေဟိုပြစ်စုံပန်တဲ့တဲ့မှာရှိမှာလေဟုတ်ကလားတစ်ချက်သေးပဲရှိသေးဟုတ်ကလားဒီပထမတစ်ချက်မှနေတဲ့တစ်ချက်ထဲမှာပဲဟိုဒီယုံနဲ့ဒီနာရှိနေတယ်လေအဲတော့ထွက်နေမှာဒီယုံနဲ့ဒီနာပါမသွားတော့ပဲနဲ့ဟုတ်ကလားဟိအဲ့တော့ဒီနောက်ထိဖြစ်ပင်ကြီးဟာသွားနေတယ်ဟုတ်ကလားညာချင်းနာချင်းမရှိဟုတ်ကလားတော့မဲယောဂီတို့ည9နာရီနာတော့သူနားတယ်မဟုတ်လားနားမှာသူကာယောဂီတွေနားတော့ငါတော့နားလျောက်အောင်မဲဖြစ်ပြီးညနားတယ်မဟုတ်လားနားပါဟုတ်ကလားဟင်အဲ့ရေယောဂီတို့တော့နားသူလည်းနားချင်ဦးမှာပေါ့ဗျဟုတ်ကလားနားဘူးလားနားပါဗျဟင်မနားဘူးဟုတ်ကလားအဲ့ဒုက္ခတော့ဗျာခင်ဗျားတို့နားသူလည်းနားရဲထင်တာဟုတ်ဟုတ်ကလားဗျာအဲ့ခင်ဗျားတို့ကသာနားမယ်သူမနားဘူးဟုတ်ကလားဟင်သူကအမြဲတမ်းဖြစ်ပြအမြဲတမ်းသွားနေသည်အဲ့တော့တို့ဟိုသူဖြစ်ပြ
ဒီနေရာရှိတာကိုဒီနေရာပြီးဖို့ဆိုတာပစ္စုပန်တဲ့တဲ့ကိုအမျက်ကလိုက်နေမှတယ်လေဒီဟိုစိတ်ပြီးဟူတော့တတုံးလေးလေဟင်တဲ့ဒီတတုံးလေးပေါ်တယ်ထင်တတိလေးကသူ့ဘတင်ပေးရပါတယ်လေဟဲ့အဲတတိလေးနဲ့ပေါ်တယ်ထင်ရင်ဝရိယလေးစားထိုးပေးပေါ့ပို့ပေးပေါ့ဟုတ်ကလားဗျာဒီလိုနဲ့ဒီတတုံးလေးဒီတဲ့ကိုအမျက်ပစ္စုပန်တဲ့တဲ့ပန်းမြောင်လောပါဟာဟုတ်ကလားဗျာအဲ့တော့တို့ဒီတက်စိတ်ကြီးရှိနေလေဒီရည်ပြီးရောက်နေမှာပါလားဒီအဲ့ဒီတိုင်းနေရလားဒီဒီတိုင်းမဲ့တို့အားထုတ်နေတာလေးကိုလူဘဝတော့ตายာမျောပြီးဟုတ်ကလားနတ်ဘဝတော့ตายာမျောပြီးလုံနေရင်ဟောဟင်နေရောက်နိုင်ဘူးခင်ဗျားတို့ဟုတ်ကလားဗျာဟင်ဘယ်တော့မှရောက်နိုင်ဘူးခင်ဗျားဘယ်တော့လုံနေနေဟင်တို့အောက်ပြောလို့ရှင်တော့ခလီနဲ့ရည်ညင့်နေလို့ဟုတ်ကလားဗျာဟင်ဟိုလေကြီးဘာလို့မသွားတော့ဆိုလေနဲ့ရည်ညင့်နေလို့ဆိုဟုတ်ကလားဗျာဒီမှလည်းဖြစ်ပြက်ကဟိုအမြဲတမ်းတပြင်းပြင်းဖြစ်ပြက်နေတယ်ဟုတ်ကလားခြေရုပ်တွေပြက်ကြနောက်ရုပ်တွေစားထိုးဟုတ်ကလားအဲ့ဒီအစားထိုးတဲ့ပုံဒီစီခင်ဗျားတို့အမြဲတမ်းရှိအောင်ဒါတော့အာယုံတစ်ချိန်နေ့တစ်ချိန်ဒီဟာလည်းအစ်စ်ပြန်ထည့်ပေးနေရတာဟုတ်ကလားဗျာဟိုမှာဟိုနောက်ရုပ်တွေစားထိုးတာအောင်လေအစားထိုးရအောင်ဒီကုံညမ်းပစ္စည်းလည်းမနဲ့9နာရီတစ်ချိန်နေ့10နာရီတစ်ချိန်ရှင်မလားဒီအမြဲတမ်းသတ်ထုတ်ပေးနေရတယ်လေဟုတ်ကလားဗျာအဲ့တော့တို့ဒီဖြစ်စဉ်ကြီးအမြဲသွားနေရင်တို့စိတ်ကလည်းသူ့ဘော်ကိုတုံညုံနှချိုးလားဟင်ဟင်တုံညုံနှချိုးတော့မြုံအောင်မဟုတ်ဘူးလားဟင်ဟုတ်ကလားဗျာအဲ့လောက်ထိကိုမြုံမှဒီဖြစ်စဉ်ကြီးနဲ့တို့ရေဟိုတို့ရေဆိုင်နဲ့ထင်တယ်ဟဲ့တိတုံးနဲ့ဟာတွဲပြီးပါသွားမှာပေါ့ဟုတ်ကလားဗျာအဲ့တော့တို့ဒီလိုင်းပုတ်တော့တတ်တော်ပါမှန်ပါတတ်ဟင်တိုက်သေးလေးတိုင်းရှိဘူးပေါ့ဟုတ်ကလားမကြိုက်သေးလေးလည်းမရှိတော့ဘူးဟုတ်ကလားဗျာဟိုအဲဒါမှလိုချင်လို့မှပြီးထွက်လာတာအိမ်မှာဟိုကြိုက်သေးတွေများလုံးလုံးလို့မဟုတ်ဘူးလားမှန်ပါဗျာအိမ်မှာမုန်းစရာတွေများလုံးလုံးလို့ထွက်လာတာဒီမှာမရှိဘူးမငင်းနဲ့လားမရှိဘူးဘာလို့ငင်းတာတော့ခင်ဗျားတို့မရှိမှန်းသိလို့ကိုကျုပ်ကမရှိဘူးပြောတာဟင်ခင်အရွယ်တိုက်တဲ့ထိန်းနေလို့လားခင်ဗျာဟင်ဟင်မရှိပါဘူးဗျာတို့ရယ်လိုက်တော့ပုံမမြင်ပါဘူးဟုတ်ပါရဲ့ပုတ်လားဟုတ်ပါရဲ့ဟောဗျာဓမ္မယုံနဲ့လာလိုက်ပုတ်ခံရတယ်တို့ခင်ဗျားတို့ဟာလဲဟုတ်ကလားဟင်ဓမ္မယုံနဲ့လာပြီးဘာလို့လိုက်ပုတ်ခံနေကြလဲလောကရောမယ်လိုင်းကရေရှိလိုင်းရှိမှာပေါ်ဗျာခန်းနှစ်ခုရှိလိုင်းရှိမှာပေါ်ဗျာဟုတ်ကလားဟုတ်ပါဗျာဒီလိုင်းကတို့လုံးလောက်ထားပဲဟာဒီဒီတို့ဒီတုံးကြီးရတာအယူဝပြီးခုနပြောတဲ့တုံးကျိုးနှချိုးတာပါသွားရင်ဒီစည်းကြောင်းတိုင်းပါနိုင်မှာပါနိုင်ပါနိုင်တာပေါ့ဗျာဟုတ်ပါဗျာဒီအဲ့တော့တို့တရားသမားကကောင်းအောင်လုပ်တာမဟုတ်ဘူးကောင်းအောင်လုပ်ကြိုက်စိတ်ဝင်လာမှာပေါ့မှန်ပါဗျာဆုံးအောင်လုပ်တာလည်းမဟုတ်ဘူးဆုံးအောင်လုပ်ရင်ကျွန်တော်တို့ဝိုးစိတ်ဝင်လာမှာပေါ့မှန်ပါဟုတ်ကလားပြီးတော့အထုတ်တဲ့ယောဂီကြီးအကောင်းမျိုးလုပ်နေရင်အဆိုးနဲ့တွေ့ရင်နှာခေါင်းကိုရုပ်ရှုပ်ပွေတွေ့သွားမှာပေါ့ခင်ဗျာ။ဟင်တွေ့လားတွေ့ပါလေ။ဟုတ်ကလားဗျာ။ဟင်ဟင်အကောင်းမျိုးလုပ်တာဟုတ်ဗျ။အဲ့တော့တရားသမားကကောင်းအောင်လုပ်တာလည်းမဟုတ်ဆိုးအောင်လုပ်တာလည်းမဟုတ်ဘူး။ကောင်းရင်ကောင်းတာလေးရဖြစ်ပြတဲ့ဟဲ့။ဟုတ်ပါဗျာ။ဟင်ဒီရင်လိုက်ပြီးကျင်တာပါ။ဟုတ်ပါဗျာ။ဟုတ်ကလားဆိုးတော့ဟောသူဓာတ်လေးဖြစ်ပြတင်တယ်ဟဲ့ဟုတ်ကလားကောင်းအောင်လုပ်တာလည်းမဟုတ်ဘူးဆိုးအောင်လုပ်တာလည်းမဟုတ်ဘူးကောင်းရင်ကောင်းတဲ့အကြောင်းသိချင်ပါတယ်ဟုတ်ကလားဗျာဓာတုဒေသနာပြောရမှာတင်တယ်ဆိုးရင်ဆိုးတဲ့အကြောင်းသိချင်တယ်ဟုတ်ကလားဗျာဟင်အဲ့တော့ကောင်းနေဒါအစွဲကပြောတာတင်တယ်ဟဲ့ဟင်တစ်ဖက်ကတော့ကောင်းချင်လည်းကောင်းမကောင်းချင်လည်းကောင်းဟင်အစွဲကသူကြိုက်ကောင်းနေပြောတာတင်တယ်ဟင်တစ်ဖက်ကတော့ကောင်းချင်လည်းကောင်းမကောင်းချင်လည်းကောင်းပါပဲဟုတ်ကလားကိုကြိုက်ကောင်းကြရမှာမဟုတ်လားအဲ့တော့အစွဲစိတ်ကိုတို့ကသူခိုင်းတာလှုပ်လို့တို့ဒီဘဝလည်းတော်တော်မောလာခဲ့အခုပြင်နေကြတာလည်းခင်ဗျားတို့ဟိုလူလောကမှာဖြစ်နေတာအကြိုက်ကလေးနောက်လိုက်ခဲ့လို့ဒီတော့တို့ခိုင်းတော့မှန်ပါဗျာဟုတ်တယ်နော်ဗျာဟင်အဲ့ဒါကိုကိုကြိုက်တာကောင်းတယ်လို့မဟုတ်ဘူးလားလက်ဝဲလန်းလက်ဝဲလန်းလေးဟုတ်ကလားဗျာတို့ပြီးခဲ့တဲ့နောက်နောက်ကတန်တရာကောဒီကြိုက်နောက်လိုက်ခဲ့လို့ထင်တယ်သူကောင်းတဲ့ကြော်တိုင်းတို့လိုက်လုပ်ခဲ့ရတာထင်တယ်ဟုတ်ကလားတိုင်းတို့နောက်ညာတန္တရာရှိသေးလို့တွားကြရအောင်မယ်ဆိုရင်
ဟာဗျာအဲဒီလိုဆိုလဲဗျာဘုံဒီတိုင်းနေတာကောင်းပါလေဗျာဒီလိုဆိုလဲဒီတိုင်းနေကြတာပေါ့ဗျာဟင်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 เออดิโรจีมาတော့လေဟုတ်ပါဟင်ဟင်ဒီတိုင်းနေတာကောင်းပါလေဗျာဟင်ဟင်အဲ့လာရောဟုတ်ပါမယုံပေါင်းညာခဲ့ဟင်မယုံပေါင်းညာခင်ဗျာဟင်အဲ့တော့တို့ဒီကောင်းတာဟိုသူငါ့ကိုကြိုက်တဲ့ထင်နိုင်ကောင်းလို့ပြောတာဟုတ်ကဲ့အဲ့တော့ကောင်းတာဟုတ်မဟုတ်ဟုတ်ကလားဗျာဟင်တကယ်ကောင်းတာဟုတ်မဟုတ်ဟုတ်ကလားလားပြီးတော့တကယ်ကောင်းတာဖြစ်ခဲ့ရင်လည်းငြင်းမငြင်းလားပါပါပါပိုင်မပိုင်လားပါပါပါဒါကြည့်ရမှာလေဟုတ်ကလားလားဟင်ဒါကြည့်ရမှာလားပြီးတော့တို့ဟိုဝဲသုတ္တရောဟိလွတ်တယ်မဟုတ်ဘူးလားဆိုင်ဘုကမလွတ်ဘူးပဲထားပါအောင်တော့လွတ်တယ်ပဲထားပါအောင်ပြောမှာမဟုတ်ဘူးခင်ဗျားတို့ကမလွတ်ဘူးပြောတာတော့ကဲဆိုင်ဘုကတော့မလွတ်ဘူးပဲထားပါအောင်တော့ဟုတ်ကလားဝဲသုတ်ဝဲသုတ်ဟင်လောတဲ့ဟင်ကျဘက်နေတော့ညာဒါနဲ့နေရာပြောင်းရအောင်ဆိုလားဘာခဏတော့ပုတ်ဗျာဟင်ဒါနဲ့နေရာပြောင်းတော့မှတင်နေဗျာမန္တရရောက်တော့ဟောဗျာမန္တပုတ်ကလားဟောလာဘလုံးမန္တတရောက်တော့ဆိုမန္တရှိလို့ပြောတာမန္တမရှိပဲဒီရောက်မှမမသိဘူးခင်ဗျာဟင်ဟုတ်ကဲ့ပါဗျာဟင်ဟင်အဲ့တော့တို့ဟိုဖရာရှင်နဲ့အရိယာတို့ဟိုမက်ကင်တော့ကပြောခဲ့ပြီးတင်လေဖရာရှင်တွေတွေးခေါ်တာမရှိဘူးသူကိုယ်တိုင်ကြင့်ပြီးသူကိုယ်တိုင်ကိုတွေ့တွေ့ပြီးမှဟောတိတ်ကူးနဲ့တွေ့တာပြောတာမဟုတ်သူခန္ဓာကိုယ်ရဲ့တွေ့တာကိုတွေ့တင်လေကိုယ်နှာခေါင်းကဝင်နေထွက်တဲ့အီဒီနွေးပြီးဒါကိုယ်တွေ့တယ်ပဲလေအဲနာတိချင်းဒီဒါကိုယ်တွေ့တယ်ပဲလေဟုတ်ကလားဘောဝါကကြွားလိုက်ပြီးပဲလုံလာလိုက်ပြီးပဲလို့ဒါကိုယ်တွေ့ကိုကတွေ့မှကိုတွေ့ဟုတ်ကလားစိတ်ကတွေ့တာကိုကိုတွေ့ပြောတာမဟုတ်ဘူးဟုတ်ကလားဗျအဲ့တော့ဖရာရှင်ကသူကိုယ်တိုင်ဒါတွေကိုထိုးထွင်းပြီးသူကိုယ်တိုင်ကြည့်ကြည့်ပြီးတော့မှသူ့ဝိညာဉ်တွေကိုဟောခဲ့တာဟုတ်ကလားအဲ့တော့သူနဲ့အတူ26ကြိမ်နဲ့ပူချီတသိ26ကြိမ်သွားတို့26ပင်ချေဂရီမဘူး6ပင်ချေဆိုတာတို့ကနန်းမဟုတ်ဘူးဟုတ်ကလားဗျကနန်းပြောနေတယ်26ပင်26ကနန်းမဟုတ်ဘူးဟင်အပင်ချေဆိုတာပါဠိလိုပြောတာပမာလိုရေတွက်လို့မရနိုင်တော့အောင်ကျွတ်သွားတဲ့အကျင်ပေါင်းမှန်ပါဗျာ26ပင်လို့ဆိုလို့ဒီဘယ်လောက်ရလို့မပြောနိုင်တာလေဘယ်တော့ဥကျွတ်သွားတယ်လို့ကိုသိရင်ထိုးလို့မရနိုင်26ပင်ဟိုဓမ္မစက်ကြလို့ပေါ့ကွဓမ္မစက်ကြမှာဟိုโอ้หลุดได้ล่ะบางอย่างโหอย่านักก็ใช้จิตกรีโหอย่าจมาบลองมาไม่ได้ไล่กูอ่ะจมาก็ฐานแน่นี่ตะโกอย่าอืมดีอ่ะบาตั้วได้โหชุบมาหมดเลยสรเอาโหฐานแน่นี่ได้ปุ๊กว่าโหพญาเตียนาฐานเนี่ยดิ้งสู่ตั้วล่ะทีนี้เอ๊ะไอ้โหลไอ้เก่งมอง26ทีโหจิตะติ้งสู่มิ้นนี่ก็ล่ะดิยิ่งจานาจานาตรงเนี้ยส่วนยิ่ง45วาตรงบลองยังไม่ถึงเนาะมีได้มั้ยครับไอ้นี่ก็หนีพี่อธิษฐานတို့ဒီ2500ကျော်မှာဒီနီးတွေနဲ့ကျင့်သွားတာဘယ်လောက်များမယ်ထင်တော့ဟုတ်ကလားဗျာအဲ့တော့ရှေ့က2500ကျော်သွားတာလမ်းကြီးကိုဖုံးနေကျွတ်တို့နောက်လိုက်ကမျက်စိမိတ်လိုက်ရောဟုတ်ကလားဟင်ဖုံးဖွင့်ကြည့်သေးလားဟင်ဖုံးဖွင့်ကြည့်သေးလားငါဟုတ်မဟုတ်လားဟင်2500ကျော်ဗျာအင်းဘယ်လောက်မှန်းကိုမသိလိုက်ပါဘူးတို့ဟာလာရဲ့ပြီးဘူးခစ်ကဟိုတာသနာတထောင်တွင်းဟုတ်ကဲ့တို့အထခတာတွေရေးတော့990ဟုတ်ကဲ့ဟိုပရိနိဗ္ဗာန်သံပြီးပြတ်ပေါ်လေးအဲ့ဒီအချိန်မှာနှွေမှာသဘာဝလို့မရဘူးတဲ့။ဘာဖြစ်လို့တော့အဘိညာဉ်ရှင်ပုဂ္ဂိုလ်တွေကောင်းရင်ကြွားနေလို့ဒီလိုနှွေကြီးကိုသဘာဝလို့မရဘူးတဲ့။ဟင်ဟင်ဟင်အဲ့တော့ရှိကဒီနီးနဲ့အောင်ပြီးတွားထားလိုက်ကြတာဒီ2500ခု42မိနစ်တောင်ကျော်လာပြီတယ်နော်မှန်ပါဗျာနင်းတလားမှန်ပါဗျာဟင်ဒီမှာဘလောက်ရေလို့ကိုမပြောနိုင်လားခင်ဗျားတို့ကျွတ်တို့ကနောက်လိုက်ဗျာဟင်ဟင်ဟိုတို့ရွာကဟိုတို့ငငယ်ကပြောနေကြရင်မောင်ကြီးလောက်မှခင်ဗျားတို့မဟုတ်သေးပါဘူးဟင်ဟိုတို့တော်ကြောင်ကြီးကနေပြီးရွာကိုမနဲ့ဟို၄နိုင်ထိုးရင်ထိုးတော့ပါကောက်ရသူဗျာအဲ့ဒီကောင်ကြီးက
ตวายเนี่ยไอ้ตากระเตียคอคอเนี่ยห่อด้วยเปียจุกกาชื่ออ่ะทะโบดิทั้งลูกอ๋อ2รอบตัวง่าพอแล้วไม่ป่าวนี่2รอบตัวก็ไม่ป่าวเออโตต้อมนอกกันเนี่ยตอมแม่สวยกันนี่คุณโตเหมี่ยวหยอกูเหมี่ยวกินน่ะโหช้าปิงจုံนี่ชื่อโกกว่าจริงอ่ะหึเออดีกองเนาะมันหลอกตาหลอกออมผิดออมลงไม่มากว่าโซบิ๊ดช้าจုံนี่จ่อเด้มาคอคอตะมาก็เลยจ่อไล่ไม่มีบุญเปียโกบยาขะมยาโรเยเจดวาดีหลอดวาดีละขะมยาโรโตไลกะโกกะละเยสิไม่ไล่ยุโมบอปูยีหมองนี้ได้ตัวยิไอ้ไล่เอ๊ะไม่ไล่ตองโมบอไอ้ไล่ตองไล่มะมาบุขะมยาโรเยโนโดโมอะขะมยาตาลียัวยอกยิมีติตะคุตู้ตัวราบอโอ้ยไอ้ตาอาจารย์เนี่ยถ่ายไปไอ้ตาแกขึ้นก็กล้าสู้ไอ้มานี่ลงก็ไม่ไอ้ตาพูดดีขึ้นสู้เฮ้โอ้ณตะลุงอาจารย์นี้ตะนี้ก็ยาไม่พอเลยสู้ดีนี้ยาแล้วไม่พอบาเลยก็กล้าเอ๊ะสู้ไม่ยายาแล้วอยู่ยาพอเลยก็กล้าต้องมาถ่ายให้ดอไอ้ตาเด้เอ๊ะเอ๊ะเจ้าบ่าวยิ้มมองนี้อ่ะไอ้ไหลกาช้าจုံมณีบุญญาขะมญาโรกาเฮ้ยิ้มมองนี้อ่ะช้าจုံมณีบุญญาขะมญาโรกาเฮ้ยโคกะเมลีละบุเฮ้ยย่อได้ไล่มาคุณเบลอไล่มาโรกะจ้าได้เสร็จมาแล้วเนี่ยโอ้กะลาครับเออดีดาโรขอปมาตุ๊กสว่าเฟกกูอุปมาไปขอท่าล่ะดิเออมิมิโรสิกิเรโอ้ขล่ะผิดเป็ดบ่มาตีนอ่ะมาบ่ได้เปล่าน่ะทีนี้ดีกินี่กูรอจี้บลาวไปลีชี้นี่มันผิดเป็ดบ่ดีปฏิอ่ะใส่เลยอ๋อโหขล่ะนี่อ๋อถ้าตัวล่ะทีนี้ติตุงนี้พี่โหโดยีพี่จ้องเนี่ยมาตะคะได้ตุงญูณชุญกนี่บลูโหขล่ะโดอตินี่ได้ไอ้นี่แต่กูไอ้เหล่าที่วินเนี่ยมั้ยธรรมดาโยคีโตหลูจินเนี่ยวิปัตตนาญาณปอไหนนี่เอเกนาจาโซ